ကိုလည်းလေးတော့ပြီးပြီလေဘန်လေးပေါ့နော်လေဘန်လေးဖောက်ဖို့ပဲလိုတော့တယ်ကဲကြည့်အောင်လေဘန်ဖောက်တာကြည့်အောင်ဒါရှေ့ချမ်းနော်ကွတ်စာမဟုတ်ဘဲနဲ့အထက်ကိုပဲခောက်ရှာတာကွတ်စာဆိုတာဒီအပြန်ကိုပြန်လှန်ပြီးတော့ရှာပြကွတ်တာမဟုတ်ဘူးနော်ဒါကတော့နောက်လေဘန်ကောလေဘန်မလို့6စိတ်ရှာတာဒါကတော့ပခုံးဆက်မဟုတ်ဘူးနော်ဒါရှေ့ကုတ်ပိုးယူထားတယ်တလက်မနဲ့2စိတ်ယူထားတော့သူ့ရဲ့ဒါအချို့ပခုံးချို့ယူကတော့တို့ပတ်တံမှာဖြောက်လိုက်တာနော်လက်ရဲ့အလဲကပခုံးချို့ယူဖြောက်ထားတဲ့နေရာမှာရှိတယ်ဒါကကြတော့ပခုံးနေရာမဟုတ်ဘူးဒါကရှေ့ချမ်းရဲ့ကုတ်ပိုးပေါ့နော်ရှေ့ချမ်းကုတ်ပိုးဖြတ်ပြီးတော့ဒါနောက်ဆက်မှာတိတ်နဲ့ကပ်ပြီးတော့ဆက်ထားတာပေါ့နော်ပတ်တံမှာအဲ့လိုမျိုးဒါလေဘန်ကိုဘာလို့တခါတည်းတမ်းမဖောက်တာလဲဆိုတော့လူစင်နဲ့ကိုလည်းမကြမ်းမှာကြောက်လို့ပေါ့လေဒါကိုလည်းကဆက်ခွန်လူစင်နဲ့ဆိုရင်တို့လေဘန်ဟာကိုလည်းတက်လက်မရော့ပြီးတော့ဆက်လျှောက်ပဲဖောက်ရမှာလေတကယ်လို့ကိုလည်းအပြီးမလုပ်ထားပဲနဲ့ဒီလေဘန်ကိုဖောက်ပြီးမှရလက်ကိုတိုင်ကိုလည်းလုံးမယ်ဆိုရင်ကိုလူစင်လုံးမကြမ်းလို့ပေါ့နော်အဲ့တော့ဒီမှာကိုလည်းလေးကိုခောက်ယူရှိုးပြီးဒီကနေတို့တိုင်ကြည့်အောင်ရိုက်ပြီးမဲ့လို့မရှိလို့ဒီမှာဖောင်းတောက်တိုင်းနဲ့ချိတ်ထားတယ်နော်ဒီကျတော့ကြည့်ဒီမကြည့်အလဲကောလေလေးရလို့ရှိုးကြည့်လို့ရှိရင်ပေါ့နော်ဒီကတလက်မအပိုင်းလေးရလဲညီနေရမယ်ဒီအချွန်လေးရလဲညီနေရမယ်ခောက်ယူရှိုးပြီးတော့နော်လဲမှတ်ပြထားမယ်ဖောင်းကဘာလို့တုံဖြစ်နေလဲအဲ့တော့ဒီမှာအင်ဂျီကိုလှည့်လိုက်တော့နောက်ချမ်းဒီရောက်သွားပြီခောက်ယူပြထားတယ်ရှေ့ချမ်းမှာတော့အပွင့်နော်ကဲဟုတ်ပြီအဲ့တော့နောက်ဆက်ခါယူလဲမှတ်ကလေးနဲ့တို့ကြည့်လိုက်မယ်ဒီလိုမျိုးလေးဝိုက်သွားကြည့်အောင်ဝိုက်သွားကြည့်ရမှာကဲနည်းနည်းငုတ်အဲ့လိုမျိုးလေးမာကိုလေရလေလက်မဲထက်ကို၄စိတ်ရှိနေမှာဒါဆိုဘယ်ညာဆိုတော့တလက်မရှိတယ်ပေါ့နော်ဒါနှစ်ခုဘူးဆိုတော့၄စိတ်ရှိနေမှာဒါမှတက်လို့အဆင်ပြေမယ်နော်အတိုင်းလေးတို့ဒီမှာဒီတိုင်းဖောက်လို့အဆင်ပြေလို့တို့ဖောက်လိုက်ရအောင်လေဘန်ဖောက်လိုက်ပြီးဒီမှာနောက်ဆက်အမှတ်ဒီမှာကုတ်ဘိုးတုံးနေဆိုလဲကုတ်ဘိုးရှုပ်ယူကုတ်ဘိုးမတုံးဆိုလဲပခုံးရှုပ်ယူအတူတူဖြစ်ရမယ်နော်လေဘန်ဆုံးရလဲအတူတူဖြစ်ရမယ်နော်လေဘန်ကိုညှိပြီးပါပြီကိုယ်လည်းမညှိပြီးသလိုအဲ့ဒီလေဘန်မှာလဲညှိရရနော်